မြန်မာကျပ်ငွေနဲ့ထိုင်းဘတ်ငွေနှမျိုးလုံးနဲ့ဝယ်ရောင်းလုံးကြတဲ့မြရီနယ်စပ်မြို့မှာဖန်ငွေစီဒေါ်လာစီရောကြလာပေမဲ့အခြေခံစားတောက်ကုန်တွေလူသုံးကုန်ပစ္စည်းတွေဈေးမြင့်နေစေဖြစ်တယ်လို့မြရီမြို့ဒေသခံတွေထံကသိရပါတယ်။မြရီမြို့စားတောက်မှုဈေးကွက်ရံဝယ်မှာအတန်းငါဟင်းသီးဟင်းရွက်စားတောက်ကုန်အလှကုန်နဲ့လူသုံးကုန်ပစ္စည်းတွေကိုထိုင်းနိုင်ငံဘက်ကနေဖန်ငွေနဲ့ဝယ်ယူ
ောင်းအရေးမြမငွေကျပ်တသိန်းကို1,500 အထိဗက်ဈေးမြင့်တက်ခဲ့စဉ်ကရောင်းချခဲ့တဲ့ဈေးနှုန်းအတိုင်းရောင်းချနေကြတာဟာမဖြစ်သင့်ကြောင်းမြရီမြို့ဒေသခံတအုပ်ကပြောပါရယ်ထိုင်းဘက်ဈေးတွေမြင့်တက်ခဲ့စဉ်1,500ကိုမြန်မာငွေကျပ်သသိန်းနှုန်းကမုံဟင်းကားတပွဲအလွတ် 2,000 အကျော်နဲ့ 2,500 ဘဲဦးနဲ့ 3,500 ဤတာကွေးတစ်ချောင်း 1,000 နှံပြားတစ်ချက် 1,000 လက်ဖက်ရည်တစ်ခွက် 2,000 ခရမ်းသီးအရှိမျိုးတစ်လုံး 1,000 ခရမ်းကျင်သီးလေးလုံး 1,000 ဘဲဦးတစ်လုံး 900 ကျပ်ဦး 600 ကျန်တာတွေကရေးမပြတော့ဘူးအခုထိုင်းဘက်ဈေးက900ကိုမြန်မာငွေကျပ်သသိန်းဖြစ်သွားပြီဈေးနှုန်းတွေကပြန်မကျတာတော့ဘာဖြစ်လို့လဲလို့ဒေသခံတအုပ်ကပြောပါရယ်အဲ့လိုပဲပြည်ရင်းထွက်အခြေခံစားကုန်ဆန်ငရုတ်ကြက်သွန်အာလူပဲမျိုးစုံတို့လည်းဒေါနတောင်ကျော်ခရီးလမ်းကြောင့်ကုန်စည်နှုန်းရောကျလာခြင်းမရှိပဲဆက်လက်မြင့်တက်နေစေဖြစ်တယ်လို့ဆိုပါရယ်။မြရီရန်ကုန်မြရီမော်လမြိုင်ခရီးသွားတွေလည်းအရင်ကငွေကျပ်3000သာပေးခဲ့ရတဲ့ခရီးအတွက်အခုအခါငွေကျပ်3000ခွဲ2000အထိပေးပြီးသွားလာနေရပြီ။အရင်ကနေချင်းရောက်ခဲ့ပေမဲ့အခုအခါလမ်းမှာတ냐ကနေ3ည8အထိကြန့်ကြာနေရတယ်လို့ခီးသွားတွေထံကသိရပါဗျ။ကော့ဂရိတ်မြရီသင်ငန်းညင်နောင်နဲ့ဒေါနတောင်တန်းမှာတိုက်ပွဲဖြစ်ပွားတဲ့2023ဒဇမလကစတင်ပြီးအာရှလန်တစ်ကနေရင်းအသွာလာပိတ်ထားတာကြောင့်အခုအခါမြရီကော့ဂရိတ်တောင်ကျော်လမ်းဟောင်း1018လမ်းထို့ကော်ကိုလမ်းကျဲဦးတောင်လမ်းတို့ကနေသွာလာနေကြရပေမဲ့ခီးလမ်းကြမ်းတမ်းတာကြောင့်ကုန်စည်စင်းစင်းမှုနှောင့်နှေးကြန့်ကြာနေတာဂိတ်ကြီးအလွန်အမင်းများပြားတာတွေကြောင့်ကုန်စည်နှုန်းဆက်လက်မြင့်တက်နေတာဖြစ်တယ်လို့သိရပါဗျ။